နော်ဦးဇင်းတို့ဒီနေ့သဗ္ဗေတုဏဒီနံရောရောက်ပြီပေါ့နော်သဗ္ဗေတုဏဒီနံရောအဲ့တော့ဒါဆိုလို့ရှိရင်ရှေ့တို့မှာအဲ့တော့သဗ္ဗေဟိဒါတော့ရှင်းနိမေပေါ့သဗ္ဗေဟိရကျတော့အဲ့တော့သဗ္ဗေဟိအလုံးစုံသောဓာတုနောင်ပေါ့ဒုဏဒီနံဒုဏဒီနံဒုဏဆရှိတဲ့ပစ္စည်းတွေကိုရပြုမယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒါတော့ကာရီပဲပေါ့နော်ကာရီဒါရောကတော့ကာရီရပဲပေါ့နော်ကာရီရအဲ့တော့နိမေကတော့ဒီမှာကျနောင်နိမေမျိုးပေါ့နော်ရှင်းနိမေပေါ့ရှင်းနိမေရှင်းနိမေနေနေပေါ့အဲ့တော့အလုံးစုံသောဓာတုနောင်မှာဒုဏဆရှိတဲ့ပစ္စည်းတွေကိုရှားပြူတယ်တဲ့နော်တမိုင်းတွင်နေလဲတမားပြာတမိုင်းသွန်းနဲ့စာအစင်းနေရှိတာကဲသွန်းနဲ့ဆိုလိုက်ပါဦးတမိုင်းဒီမှာဒီမှာလေးပြသဗ္ဗေဟိတုနာဒီနံယောသဗ္ဗေဟိအလုံးစုံသောဓာတုမှပရိတံနောက်ဖြစ်ကုန်သောတုနာဒီနံတုနာအစားရှိသောပစ္စည်းတို့၏ယောရာပြုသည်ဝါဝိကံအားဖြင့်ဟောတိဖြစ်၏အဘိဝန္တိယအဘိဝါဒိယအဘိဝိပစ္စာဝိပစ္စာဝိပဝိဟောပါပဝိတအစတည်သည်ပါဗျာရောသဗ္ဗေတုဏဒီနံယောသဗ္ဗေအလုဆုသောဓာတုနောမှာပေါ့ရောသဗ္ဗေဟိဟိုတော့သူဝိုဒီဖွင့်တော့သဗ္ဗေဓာတုဟိလို့ဖွင့်တယ်အဲ့တော့ဒီဟာကိုသဗ္ဗေအလုဆုသောဓာတုနောဓာတုဟိလောက်ပြောရင်မရဘူးလားသဗ္ဗေဟိလို့ပြောသဗ္ဗေလို့ဘာလို့ထည့်လဲဆိုလို့ရှိရင်ဒီမှာဆိုလိုတာကတော့အလုဆုသောဓာတုနောဆိုရဥစ္စာဒီဥပါဒါရပုရှိရှိတည်ဖြစ်စေမရှိတည်ဖြစ်စေပေါ့နော်အဲ့ဒီလိုမျိုးဓာတ်မှန်သမျှလို့ဒီလိုမျိုးယူလို့တဲ့အတွက်ကြောင့်ရှေ့မှာသဗ္ဗေဟိတရာထည့်တာပေါ့နော်တော့မန္တရာပုရှိရှိတဲ့ဓာတ်နာမှာပဲဖြစ်ဖြစ်ရှိမရှိတဲ့ဓာတ်နာမှာပဲဖြစ်ဖြစ်ပေါ့နော်ဒါကိုပြောလို့ရင်ဖြစ်တဲ့အတွက်ကြောင့်သဗ္ဗေဟိဆိုတဲ့စကားလုံးထပ်ထားတယ်အဲ့ဒီသဗ္ဗေဟိထပ်ထားတဲ့အလျောက်ဆိုဝုဒိမှာသဗ္ဗေဟိဓာတုဟိပေါ့တုဏာဒီနံကြတော့တုဏာဒီနံပစ္ဆယနံယောကိုတော့ယကာရတေသောဟောတိဝါအញ្ញိုင်းတိုင်းတော့မဟုတ်ဘူးနော်ယကာရတေသောဟောတိဝါယပြုမယ်ပေါ့တုဏာဆိုင်ရှိအဲ့တော့အဘိဝန္တိယပေါ့အဘိဝန္တိယဒါဆိုလို့ရှိရင်ယပြုထားတယ်အဘိဝန္တိတွာဒုဏဆရှိတဲ့ပစ္စည်းမှာဒီအာတိယမှာတွာပါတယ်ပေါ့အဲ့ဒီအတွက်ကြောင့်ဒါဆိုလို့ရှိရင်ဒါကရပြုတဲ့ပုံစံဒါကရမပြုတဲ့ပုံစံအောဟာယအောဟေတွာရပြုတဲ့ပုံစံရမပြုတဲ့ပုံစံတွေ့တာပေါ့ဥပနိယဥပနိတွာပတ္တိယပတ္တိတွာဩဒေသဩဒေသိတွာအာဒါယအာဒါယိတ်အာတိယိတ်တွာအာဒါယအာတိယိတ်တွာအာဒါယအာတိယိတ်တွာအဲ့တော့ပြူချင်းမပြူချင်းနဲ့တွဲပြီးတော့ပြရအောင်နော်အဲ့တော့ကိုရအောင်ဒါဆိုလို့ရှိရင်ပါဠိဆိုလိုက်ပါဦးတိမောဗျာသဗ္ဗေဟိတုဏဒီနံယောသဗ္ဗေဟိဓာတုဟိတုဏဒီနံပစ္ဆယနံယကာရာဒေသောဟောတိဝါအဘိဝန္တိယအဘိဝန္တိတဝါအောဟာရအောဟိတဝါဥပနိယဥပနိတဝါပတ္တိယပတိတဝဩဒေတာဩဒေတိတဝအာဒါယအာဒီယိတဝပါဗျာနားရတော့တပိုင်းတွင်ဆိုလိုက်တစ်ခေါက်ဆိုပါဦးကျမဗျာသဗ္ဗေဟိတုဏာဒီနံယောသဗ္ဗေဟိဓာတုဟိတုဏာဒီနံပစ္ဆယနံယကာရာဒေသောဩတိဝအဘိဝန္တိယအဘိဝန္တိတဝဩဟာယဩဟိတဝဥပနိယဥပနိတဝပတ္တိယပတ္တိတဝဩဒိတဩဒိတိတဝအာဒါယအာဒိယိတဝပါဗျာအာဒိယိတဝအဲ့ဒီနေ့တမိုင်းတော်ရင်းနဲ့မတွေ့ပါလားအဲ့တော့ကိုရအောင်ဒါဆိုလို့ရှိရင်အနက်ဆိုလိုက်ပါဦးမှန်ဗျာသဗ္ဗေဟိတုဏဒီနံယောသဗ္ဗေဟိအလုံးစုံသောဓာတုမှာပရိသနောက်ဖြစ်ကုန်သောတုဏဒီနံတုဏအစရှိသောပစ္စည်းတို့၏ယောရအပြုသည်ဝါအချိုဟောတိဖြစ်၏သ
Tabehi alonso gudo, daduhi datuma, preda nopje gudo, tuna dina, tuna sashito, sashiko no pisiana, pisido e, yakara deto, yaputi, wacho hoti pi, biwondia, biwondidua, shiko pi ue, ohaya, ohidua, soye, upania, upanidua, kasangye, patia, patidua, nye. Odeta odeti dwa nyo pya ywe adaya adiyi dwa yu ywe ba bya a lo da so lu chin thau ye adibe ka lo lwe ba de ma no a lo song do datto naw ma dat naw ma shi de tuna sa shi de tuna dwa na dwa sa shi de pisi de ko ya pyu me lo di lo pya ba tabbe datto hi a lo song do datto naw ma shi de tuna dina pisi yan tuna sa shi de pisi de ko ya kara de lo hoti wa တဲ့ရတဲ့ခါရပြုမယ်တဲ့အဲ့တော့အဘိဝန္ဒီဝန္ဒီရဆိုလို့ရှိရင်ဒါအဘိရှိရှိတယ်ဝန္ဒီမှာဒီဤကလာထားတဲ့ဤဆိုလို့ရှိရင်ဒါဆိုလို့ရှိရင်အဘိဝန္ဒီရမှာအဘိရှိရှိတယ်ဒီဤကလာထားဆိုရင်ဒါဝန္ဒတက်ပဲပေါ့ဝန္ဒတက်တွာပစ္စည်းတွာပစ္စည်းရှိမှာအဘိရှိရှိတယ်ဒါဆိုလို့ရှိရင်အဘိဝန္ဒတွာလို့ဖြစ်တဲ့အခါမှာဒီဝန္ဒမှာရှိတဲ့ဤတွေကလာထားတဲ့อีบ่เนาะอีลายามะနောက်တက်ကဒီရွဲ့ကဒီတွာကိုရအဖြစ်ပြုရမှာအဲ့တော့တွာကိုရအဖြစ်ပြုရမှာဆိုတော့ဒီအရင်ဆိုတွာကိုရပြုပေါ့เนาะတွာကိုရပြုပြီးတဲ့အခါမှာอีလာပေါ့အဲ့တော့ကာရိယနှစ်ခုလို့တာပေါ့တွာပစ္စည်းကိုရပြုတာရယ်နောက်တက်ကအဲ့ဒါဆိုလို့ရှိရင်အဘိဝန္ဒရပေါ့အာဒီမှာလည်းတရားမရှိသေးဘူးအဲ့ဒီအဘိဝန္ဒရဖြစ်နေတဲ့အခါကျမှအဘိဝန္ဒရဖြစ်နေတဲ့အခြေကျမှอีလာပေါ့เนาะဤလာဆိုလို့ရှိရင်ဒါဤသို့ကတ်ဆိုလို့ရှိရင်ဘီဝန်ဒီယာဖြစ်မယ်အဲ့တော့တွာပစ္စည်းဆိုရှိတဲ့ပို့တဲ့အတွက်ကြောင့်တွာပစ္စည်းဒီနိဘတ်ပို့နိဘတ်ပို့ပစ္စည်းဖြစ်တဲ့အတွက်ကြောင့်သူ့ကိုနန်ငဲ့เสียရမလို့ဘောနော်တီးတဲ့သီဘတ်ကိုခြေယူပဲဒါဆိုလို့ရှိရင်ဘီဝန်ဒီယာပြီးမယ်အဲ့တော့ဝန္ဒတက်ကတက်နဲ့ကဒီနေ့စားလားဝန္ဒတက်ကအဘိဝန္ဒနေရှီခိုးချင်းအနက်၌ဒါရင်ဒေါခင်လေးမှန်ပါဗျာကဲအဘိဝန္ဒီယာမှန်ပါဗျာအဘိဝန္ဒီယရှ िख ူပြီး၍အဘိဝန္ဒီယကိုအဘိရှိရှိသောဝန္ဒတရာသည်ဝန္ဒတရာသည်အဘိဝန္ဒနေရှ िख ူခြင်းအနက်၌ဝတ္တတိဖြစ်၏ဓာတ်မဲ့ဓာတ်မီမဲ့ဓာတုံချီဓာတုံချီပြီးတော့တွာပစ္စည်းပြဲမဲ့ပုပ္ပကာလေကသုဏတွနာတွာဝါဟုသောတုတ်ဖြင့်ဝန္ဒတရာဝန္ဒတန်နောင်တွာပစ္စည်းသက်တံပြီးတော့တတိတုတ်တပ်ပေဟိသူနာဒီနာယောဟုသောတုတ်ပြီးတွာပစ္စည်းကိုရပြု။နောက်ယထကမမိကရောမိကရောဟုသောတုတ်ပြီးဣအခရာလာဒါနောက်ဣသူကအဘိဝန္တိယအရာပြီးနောက်တော့ဝိဇ္ဇရှင်ဟိုပထမဧကဝုတိဝိဘတ်တတ်ဘာတာမဟုသောပတ္တကဏိဘာတာဒီစာဟုသောတုတ်ပြီးတိဝိဘတ်ကိုချေအဘိဝန္တိယကပြီးပါဗျာ။ဘိဝန္တိယကပြီး။အဲ့တော့အမိုင်းတော်နေတဲ့တစ်ခေါက်ဆိုပါဦးအဘိဝန္ဒီယတမတမဖျာအဘိဝန္ဒီယအဘိဝနိယရှ िख ောပြီး၍အဘိဝန္ဒီယကိုအဘိပုပ္ပဝန္ဒတတာတိဝန္ဒဝန္ဒအဘိဝန္ဒတတာတိအဘိဝန္ဒနေရှ िख ောခြင်းအနေ၌ဝိတ္တတိဖြစ်၏ဓမ္မေတာတွန်ချီဓမ္မေတာတွန်ချီပုပ္ပကာလေကာကတုကာနံတုဏတောနာတောตวาวาหุโตตဖြင့်วนดาวนดาฑันนองตวาปิสีเตตัพเพหิตุนาทีนันโยหุโตตဖြင့်ตวาปิสีကိုยะปุยะปุပြီးတော့ยถากัมยถากมมิกะโรหุโตตဖြင့်อีลาอะဆိုရင်วนอภิวนทียะวิวนทียะပြီးတော့มาตัพပြီးတော့ဟွာติวิบัตเตยามาเนาะဗျဟုတ်တယ်ติวิบัตတိဝိဘတ်တိဝိဘတ်တဲ့ဆိုလဲရအောင်အင်းပထမဤကိုတိဝိဘတ်လဲပထမဤကောတိဝိဘတ်တဲ့တပ္ပတာမဟုသောပါတကနိဗ္ဗာန်တော်ဒီဟိသဟုသောတုတ်ဖြင့်တိဝိဘတ်ကိုခြေအဘိဝန္ဒီယကပြီးပါဗျာဘိဝန္ဒီယကပြီးအဲ့တော့ဒီရှေ့မှာတို့ကတွေ့ခဲ့တယ်ပေါ့နော်ကာတုဏပြုရွေးဆိုအဲ့တော့တုဏပစ္စည်းကိုလည်းရွေးလို့ပေးတယ်ပေါ့နော်အဲ့ဒီအတွေ့အကြုံဟိုတချို့နေရာတွေမှာအဘိဝန္ဒီယအံကိုတုဏပစ္စည်းနဲ့လည်းတွေ့လို့ရတယ်ပေါ့နော်တုဏပစ္စည်းနဲ့လည်းအဘိဝန္ဒိရှ िख ောပြီး၍လို့အဲ့တော့တုဏပစ္စည်းအဲ့ဒီတုဏပစ္စည်းနဲ့ဆိုလို့ရှိရင်တော့
တုနာကိုအာတုနာကိုရပြီပေါ့တုနာပစ္စည်းကိုရပြီဒါပဲဟိုဖြစ်တယ်ပေါ့နော်ဒါပေမဲ့အခုကိစ္စမှာကြတော့ तू ကပြုချင်းမပြုချင်းနဲ့တွဲပြထားတာဒီတွာနဲ့တွဲပြထားတဲ့အတွက်ကြောင့်ဒါနဲ့တွာနဲ့တွဲပြထားတဲ့ကံတော့ဒီရဒီနဲ့တွာနေဖြစ်တယ်လို့ဒီလိုမျိုးယူဆပြီဟောဒီရကိုလည်းတွာကိုရပြုလို့ပြောတကယ်လို့သာတုနာဆိုလို့ရှိရင်တုနာကိုလည်းပြုတယ်နှစ်မျိုးစလုံးကိုပြုနိုင်တယ်လို့ဒီလိုမှတ်ထားလိုက်ပေါ့နော်အမှန်ဒီမှာတော့ဦးဇင်းတို့တွာနဲ့ပြထားတယ်ဆိုတော့တွာနဲ့ပဲဆိုအောင်ပေါ့နော်အဲ့တော့အဘိဝန္တိတွာဆိုလို့ရှိရင်တော့ကာရိယတစ်ခုပဲရှိတယ်ပေါ့နော်တွာပြုဟိုရပြုเสียမှာလို့ပဲနဲ့ဣလာယောပဲပေါ့ဣလာယောပဲပေါ့အဲကိုရအောင်တော့အဘိဝန္တိတွာတင်ပါဗျာအဘိဝန္တိတောအဘိဝန္တိတဝါရှိခိုးပြီးရအဘိဝန္တိတူရဝန္တိတူဟာကိုအဘိပုတ်အဘိရှိရှိသောဝဒတဒတိဝဒတဒတိဝဒနေရှိခိုးခြင်းနဲ့၌ဝဒတိဖြစ်၏ဓာအမိမဲ့ဓာတော်ချေဓာတော်ချေပြီးတော့မှပုတ်ဥပကလေကကတုကာနံတုဏတောနာတောဝါဟုသောတုတ်ဖြစ်ဝဒတဒနောတောပစ္စည်းတဲ့ပစ္စည်းတပိတယထာကမမိကာရောဟုသောတုတ်ဖြစ်ဤလာဤဓာတုကဘိဝန္တိတဝါနာမငယ်တိတေတိဝိဘက်ကိုချေဘိဝန္တိတဝါကပြီးပါဗျာအဲ့တော့ဒီမှာဤဓာတုကလို့မဆိုနိုင်ဘူးနော်ဓာဤတုကလို့ပဲဆိုပေါ့နော်တိမတိမဒီဒီသူจิตတက်မနေဘူးသရကိုမှီရတယ်ဆိုတော့ तू ကနေပြီးတော့ပဲသွားမယ်ဆိုရယ်ပေါ့နော်အဲ့ဒီလိုလားဓာဤတုကဒီလိုဆိုအဲ့တော့ဘိဝန္တိတဝါရလာပါပြီပေါ့နော်ဘိဝန္တိတဝါအဲ့တော့ဩဟာယဩဟာယဩဟိတဝါပေါ့ဩဝဟဩဟာယဩဟိတဝါစွန့်ရွေပေါ့စွန့်ရွေဆိုတော့အဲ့ဒါဩဒီများသောအဖြစ်အဝကပဲလာတယ်ဆိုတော့အဝရှိရှိတယ်ပေါ့အဲ့တော့စွန့်လဲဆိုတော့ဟာတက်ပေါ့နော်အဲ့တော့ယကတွားဆိုလို့ရှင်အဝရှိရှိသောဟာတက်အာတွားပစ္စည်းပေါ့အဝရှိရှိသောဟာတက်တွားပစ္စည်းအဲ့တော့ကာရိယတစ်ချက်လုံးပါပေါ့အဝကိုဩပြူတာတစ်ခုတွားကိုရပြူတာတစ်ခုဆိုဩဩဟာယဆွန်ယူတိုင်းတော်ရင်တင်ပါဗျာအဲ့တော့အဝကိုဩပြူတာပါနဲ့ပြူမှာလဲဆိုလို့ရှင်ဘဝကိုဩပြူမှာဩဩဝတာလားဗျာဩဩဝတာပါနော်ဩဩဝတာဩဩဝတာဩဩဝတာဩကိုအဝပြူတာကြတော့ဩအဝပြူတာဩအဝတရေဗျာဩတရေဒါဆိုလို့ရှိရင်ဒီမှာဗာလဲဆိုလို့ရှိရင်ဩအဝတာပေါ့နော်ဩအဝတာသုံးနဲ့ပြူမယ်ပေါ့ကဲဓမ္မကြီးဒါဆိုလို့ရှိရင်ဩဟာယရလောက်ပါတယ်ဟုတ်တယ်ဗျာဩဟာယဩဟာယစွန့်၍ဩဟာယကိုအဝအဝတော့တတုပါပဒာနော်ဗျာတတုပါပဒာမဟုတ်ဓမ္မကြီးအဝပုတ်ပါပဲဩအဝဟုတ်တာဥပတာရိုင်းဒီမှာအဝတမပြန်ဆိုမယ်ဖျာဩဟာယဩဟာယစွန့်၍ဟိုအဝပုပ္ပဟာတတာဒီဟာတတာဒီစာကေစွန့်ခြင်းအနေနဲ့ဝတ္တိဖြစ်၏ဟာကိုဓာတ်မဲ့ဓာတုမချေရနောက်ဒီဒီတော့ပဲနော်ပုပ္ပကာလေကကတုကာနံတုဏတဝနာတဝါဟုသောတုပ်ဖြင့်ဟာဟာဓာတ်နောက်တွာပစ္စည်းတဲ့ယောအခုခုပါတပ်ပေဟိတုနာဒီနံယောဟုသောတုတ်ဖြင့်တုနာပစ္စည်းကိုတောပစ္စည်းပေါ့တမိုင်တောပစ္စည်းတဲ့တမတော့တောပစ္စည်းတဲ့တမဗျာပြောမှားပါလေတောပစ္စည်းတပ်ပေဟိတုနာဒီနံယောဟုသောတုတ်ဖြင့်တောပစ္စည်းကိုရပြုဗျာရပြုပြီးရင်အဝါကိုဩပြုရမယ်ဩဝတ္တဟုသောတုတ်ဖြင့်အဝါကိုဩပြုဆိုရင်ဩဟာယဖြစ်မယ်ဩဟာယဆိုရင်သူ့ကိုတိတဲ့ရမှာလားဗျာတိတဲ့ရမှာနမဟုတ်တယ်ဗျာဟိုပထမဧကဝုတိဝိပတ်တယ်ပြီးလို့ရှိရင်တပ္ပတာမဟုတော့တပ္ပဝတပ္ပတာမဟုတော့ပတ္တကနိပါဒတိဟိသဟုတော့တုတ်ဖြင့်တိဝိပတ်ကိုခြေအဲဆိုဩဟာယကပြီးပါဗျာဩဟာယကပြီးဩဟာယကပြီးတမိုင်းတော်နေစုတိုင်တစ်ခေါက်ဆိုပါဦးဩဟာယပြန်ပါဗျာဩဟာယစွန့်၏ဩဟာယကိုအဝပုပ္ပဟာတတာတိဟာဟာတတာတိစာကေစွန့်ခြင်းအနံ့၌ဩတတိဖြစ်၏ဓာအမိမေဓာတုံချိပုပ္ပကာလီကကတုကာနေတုဏဒွါနာတွာဝါဟုသောတုတ်ဖြင့်ဟာတဏံတွာပစ္စည်းသက်
ตบีตุนาดีเนยโยอุดอตอเปตวาเปสีโกยาปิโออวะตาอุดอตอเปอวะโกออปิโออหายะปะทะมาเอกาติวิปะตะตะปาตะมาอุดอปะตะกานิปาดาดีสะอุดอตอเปติวิปะโกจีออหายะกาปิบาเปียโอหายะกาโอหายะกาปิอีเน ဟောဟာယာကဘီအီနဲ့ဟောဟာယာကဘီအဲ့တော့ဟောဟာယာအိုဟိတ်တွာအဲ့တော့သူ့ကြလို့ရှိရင်တော့တွာကိုရပြုစရာမလိုတော့အောက်တွာကိုရပြုစရာမလိုတော့ဟိုအောက်ကိုအဝပြုနောက်တခါနောက်အီလာပြီးတော့ဟိုဟခွင့်ချိန်ကြရဆိုလို့ရှိရင်အောဟိတ်တွာပြေရောပေါ့နော် โอเคตัวโอเคตัวพี่เอาบ่แกดาวตะมันดอกเคนนี่ตั้วบ่มะมาเปียอ๋อเฮ็ดตัวส่วนอยู่อ๋อเฮ็ดตัวกูอวะชื่อๆต่อหาตราดีหาตราดีสาเกส่วนอยู่ต่ออันนั้นไหนวุฒิดีพี่อีดำเมกาตุไม่เชียโพบากาลีกากตุกานาตุนะตวานะตวาวาวต่อตุพี่หาตะหนองตวาปิสีเต ตัวพี่ซีได้ပြီးလို့ရှင်အဝါကိုအောလုံးမယ်ဆိုတော့အောအဝတ်တော်ဟုတ်တော့တော့ဖြစ်အဝါကိုအောပြုအောပြုဆိုတော့အောဟာယာပြီနောက်ပြီးတော့ဟိုအိလာမယ်ဆိုတော့ယထာကမမိကရောဟုတ်တော့တော့ဖြစ်အိလာပြီးတော့ဟာနဲ့အိနဲ့ဆိုခွင့်ချေခွင့်ချေကဟာခွင့်ချေကအဲ့ဆိုရင်အောဟိတ်ပါကပြီပါဗျာအဲမပြီးသေးအောဟိတ်ပါပြီးလို့ရှင် ဥစ္စာပထမဧကဝုတ်တိဝိပတ်တဲ့သဗ္ဗတမဟုတ္တပတ္တကဏိပါဒတိစဟုသောတုတ်ဖြစ်တိဝိပတ်ကိုချေအောဟိတ်ချွာကပြီးပါဗျာ။နာမပြီ။အဲ့တော့ပတ္တိယ။အမောဥပ္ပဏိယ။ဥပ္ပဏိယ။ပဏိယ။ဒါနဲ့ဥစဉ်စာရေးကမှမစဥပ္ပဏိယအဲ့တော့ဥပ္ပရှိရှိသောနိဒယရကတွားပစ္စည်းသော ตุ้มมาจ้ะလို့ရှင်တော့ตั๋วကိုยัดอยู่ပဲပေါ့เนาะအဲ့တော့นีนีดัดရဲ့ดัดเนี่ยကပါပန်နေရောက်စီခြင်းဝါဆောင်ခြင်းပေါ့เนาะပါပန်နေရောက်စီခြင်းဆောင်ခြင်းအနဲ့နိုင်ပေါ့เนาะသူကနှစ်မျိုးရှိတယ်เนาะပါပန်နေရောက်စီခြင်းဆောင်ခြင်းအဲ့တော့ตั๋วကိုยัดอยู่อยู่ပဲအဲ့တော့တမိုက်တော်เนี่ยဥပ္ပဏိယဒီမှာပြန်ဥပ္ပဏိယဥပ္ပဏိယကကတ်ဆောင်၍ ဥပ္ပဏိယဥပ္ပဏိယ၌ဥပ္ပပုပ္ပာနိတရာတိနိနိတရာတိပပနိရောက်စီခြင်းအနေ၌ဝိတတိဖြစ်၏ဓမ္မေဓာတော်မချေယဓမ္မေဓာတော်မချေယပုပ္ပကာလီကတ်ပုပ္ပကာလီကကတုကာနံတုနာတွာနာတွာဝါဟုသောတုတ်ဖြင့်နိတ္တံတော်တွာပစ္စည်းသက်ဖြင့်တွာဝရပြောင်းတပ္ပိဟိတုနာတိနံယောဟုသောတုတ်ဖြင့်တွာပစ္စည်းကိုရပြု ญาပြုတော့ဥပဥပဏိယဖြစ်သွားပြီပြီးတော့မှာအတိတေနောက်တပတပတတပတမဟုတ်တော့ပတ္တကဏိပါတော်ဒီဟိစာဟုတော့တုံးပြင်တိဝိပက်ကိုချေဥပဏိယကပြီးပါဗျာမဏိယကပြီပြောတယ်မိုင်းအဲ့မှာတိတက်တာရဲ့တတက်တာရဲ့ဘယ်လိုခွဲရတယ်ဗျာတတက်တာကတုံပစ္စည်းဆိုတဲ့ငှာလို့ပေးတဲ့ဟာမှာတတက်ရမှာ တုံးပစ္စည်းတုံးပစ္စည်းနဲ့ဆက်ဆက်ပြီးတော့ငှာလို့ပေးတဲ့ဥစ္စာမှာသူကကြတော့ဒီနိဗ္ဗာန်ကိုကြတော့စတုထိနိဗ္ဗာန်ပါလို့သတ်မှတ်ထားတဲ့အတွက်ကြောင့်စတုထိဥပ္ပတ်သက်ရပါတော့။အဲ့တော့တခြားဝိဘတ်နိဗ္ဗာန်မှန်တယ်များဆိုလို့ရှိရင်တော့ဝိဘတ်ခုနှစ်သလုံးသက်ပြီးတော့ဟိုခြေနိုင်တယ်ပေါ့နော်ဝိဘတ်ခုနှစ်သလုံးသက်နေတယ်။ဒါပေမဲ့ဆိုရုပ်စုစင်တော့သိသက်ပြီးတော့ပ
နောက်ဘက်ကငှားလို့အနေပေးတဲ့ဥစ္စာကိုစတုဋ္ဌိသမဏံလို့ဟိုနံဥပဒိတိမှာသတ်မှတ်ထားတဲ့အတွေ့အကြုံသူ့ကိုစတုဋ္ဌိသဝိပတ်သက်ပြီးတော့ခြေလို့အဲ့လိုမျိုးသုံးတယ်အဲ့တော့တခြားတွာပစ္စည်းတို့ဘာလို့မှဆိုလို့ရှိရင်တော့ဒီငှားနဲ့မဆိုင်ဘူးပေါ့အဲ့ဒီအတွေ့အကြုံစတုဋ္ဌိမသက်ရဘူးသူသည်စွန့်ရွေဆိုတော့အဲ့ဒီဟာသည်ယူနိဗ္ဗာန်ပုဘေယူစားပြီးတော့တိသက်တိခြေပဲဒါပဲဆိုရမှာဒီမှာဒီမှာပြန်နားခဲ့ပါဥပနိတ္တကိုရအောင်ဥပနိတ္တကြတော့ဥပနိတ္တဖြစ်ဖို့အတွက်ဥပနိဒတ်တွာပစ္စည်းဆိုတော့ဘာတစ်ချက်ပဲလို့နီကိုအေပြရပါမယ်ဗျာနီဤကိုအေပြပဲပေါ့နော်အေဝတိပြအေဝတိပြပါမှာအဲ့တော့အေဝတိပြတော့ဘာသုံးနေပြမှာလဲဆိုလို့ရှိရင်အ
အငြိသုစပါဗျာကဲဒါဆိုလို့ရှင်ဥပနိတောခွန်တော်ဆိုလိုက်ပါတင်ပါဗျာတင်ပါဗျာဥပနိတောကတ်ဆောင်၍ဥပနိတောကိုဥပရှိရှိသောနိတရာတိနိတရာတိပါပနေရောက်စေခြင်းဆောင်ခြင်းအနက်၌ဝတ္တိဖြစ်၏ဓာအမိမဲဓာတော်မချေယဥပကာလေကကတုကာဏတုဏတရဏတရဝဟုသောတုတ်ဖြင့်နိဒတ်နောက်တရာပစ္စည်းတဲ့ပြီးတော့အငြိသုစဟုသောတုတ်ဖြင့်နိဤဤကိုအေဝဒီပြုဥပနိတဝနမငယ်ရပြီးတော့အတိဝိဘတ်တဲ့တပ္ပဒမောပပဒမောဟုသောပတ္တကနိပါဒဒီဆောက်သောတုတ်ဖြင့်အတိဝိဘတ်ကိုခြေဥပနိတဝကပြီးပါဗျာဥပနိတဝအပြေပါနော်အဲ့တော့နိဤကိုအေဝဒီပြုရပဲပါနော်ဥပနိတဝအဲ့တော့နောက်တစ်ခုသွားအောင်ပတ္တိယမြင်၍အဲ့တော့ဒိသတ္တပါနော်ဒိသတ္တအဲ့တော့ဓမ္မိုက်တော်ရင်ပတ္တိယမာဆိုလို့ရှိရင်ပတ္တဣယပေါ့ပတ္တပတ္တရဲ့ဣရဲ့ရရဲ့လို့ပတ္တကဘယ်ရရမှာလဲဆိုလို့ရှိရင်ဒိတာဒိတာဒိတာကိုပတ္တပြည့်မယ်ဘာလို့လဲဓမ္မိုက်ဘုရားရှာသိတော့သိဘူးဒိတာဒိတာသာပတ္တဒိတာဒက္ခဝါပတ္တပြည့်မယ်ဒိတာပြည့်မယ်ဒက္ခပြည့်မယ်သုံးခုပြည့်တယ်မလားအဲ့တော့ဒါဆိုရှိရင်အဲ့ဒီသုံးနဲ့ပတ္တပြည့်မယ်ပေါ့ဒိတာကနေပြီးတော့ပတ္တဖြစ်မယ်နောက်တကတွာကဘာဖြစ်မှာလဲဆိုလို့ရှင်ရဖြစ်တွာရပြီပဲဗျာအဲ့တော့ပတ်သက်ရပဲရှိဦးမှာပေါ့ပတ်သက်ရပဲရှိဦးမှာပေါ့အဲ့တော့ပတ်သက်ရပဲရှိဦးမှာဆိုတော့အဲ့တော့ဒီမှာဣလာမယ်ပေါ့ဘာလို့နဲ့လာမှာလဲဆိုလို့ရှင်ယထာကမ္မမိကာယထာကမ္မမိကာရောနဲ့လာမယ်ယထာကမ္မမိကာရောနဲ့ယထာကမ္မမိကာရောနဲ့ယထာကမ္မမိကာရောနဲ့လာရမယ်ပေါ့နော်ဒါကဓမ္မမိကာရောနဲ့အဲ့တော့ဒါပစ္စည်းဆိုလို့ရှိရင်တော့ तू อ่ะရေဘက်ဆက်ပြီးတော့ခြေရောပဲပေါ့နော်အဲ့ဓမ္မကြီးဒါဆိုလို့ရှိရင်ပတ္တိယတွက်လိုက်ပါဦးဓမ္မပတ္တိယမြင်၍ပတ္တိယကိုတိတတတာတိတိတတတာတိအမြင်လဲဆိုပက္ခဏီလားဗျာဟုတ်ဟုတ်တယ်ဓမ္မကြီးတိတပက္ခဏီပကနေပကနေမြင်ရတဲ့နယ်ဝိတ္တိဖြစ်၏ပြီးရင်ဓမ္မေဓာတုံခြေဓာတုံခြေပြီးရင်ဒီပုပ္ပကာလေကကတုကာနံသူနာတွာနာတွာဝဟုသောသုံးဖြင့်ဒိဋ္ဌတံနောတွာပစ္စည်းတဲ့တာပစ္စည်းတဲ့နောဒိဋ္ဌကိုပတ္တူကအဲ့တုံပြီးတော့မေ့ဒိဋ္ဌတာဒိဋ္ဌတာဒိဋ္ဌတ္တဤပေါ့နော်ပတ္တာဧသာဒက္ခအဲ့တော့ရောအပြုသုံးခုမျိုးလိုရေးချနေတဲ့ရောဘက်ကိုအာပြုထားပြီးတော့အမြဲတမ်းတော့မဟုတ်ဘူးဆိုတော့ဘွာလေးကပါသေးတယ်ပေါ့နော်ပတ္တဒိဋ္ဌတာပတ္တဒိဋ္ဌဒက္ခဒက္ခပါတယ်မှာမိသွားလားတမပြန်ဆိုမယ်ဗျာပတ္တိယကိုပတ္တိယမြင်၍ကိုဒိဋ္ဌတရာဒိဋ္ဌတရာဒီပက္ခဏီကြည့်ခြင်းကြည့်ရှုခြင်းအနေနဲ့ဝတ္တိဖြစ်ဤဓမ္မေတာတွန်ချေပုဗ္ဗကာလီကကတုကာနံသူနောတွာနာတွာဝဟုသောသို့ပင်ဒိဋ္ဌတံနောတွာပစ္စည်းတဲ့နောဒိဋ္ဌတပတ္တဒိဋ္ဌတက္ခဝဟုသောသို့ပင်ဒိဋ္ဌတကိုပတ္တပြုပတ္တပြုနောယထာကမမိကရောဟုသောသို့ပင်ဣလာပြီးတော့အဲဆိုရင်တနောက်ဣတုကဖြစ်မယ်ဗျ။အခုဒီတော့ဗျ။တပိတုနာတိနံယောဟုသောတုံဖြင့်တောပစ္စည်းကိုရပြု။အဲဆိုရှင်ပတိယဖြစ်မယ်။ပတိယကိုတိဝိပတ်တဲ့ဖြင့်တပတာမဟုတ်တော့ပါတကနိပါဒတိသောက်တော့တုံပြတိဝိပတ်ကိုခြေအဲဆိုပတ္တိယကပြီးပါဗျာပတ္တိယကပြီးအဲ့တော့တမိုင်းတော်ခင်လေးပတ္တိယမှန်ပါဗျာပတ္တိယမြည်၍ပတ္တိယကိုဒိဋ္ဌတရာတိဒိဋ္ဌတရာတိပက္ခလေးကြည့်ရှုရှင်ဟုတော့နိုင်ဝတ္တိဖြစ်ဤဓာအမိမဲ့တာတွန်ခြေသာတုံချေပုပ္ပကာလေကကတုကာနာတုဏတွာနာတွာဝဟုသောတုပိတိတတနောင်တွာပစ္စည်းသက်တွာပစ္စည်းသက်ပြီးတော့ဒိတတပတ္တဒိတတခဝဟုသောတုပိဒိတတတ်ကိုပတ္တဒိတကိုပတ္တပြုပတ္တပြုပြီးတော့ယထာကမမိကာရောဟုသောတုပိဤအခရာလာနောက်ပြီးတော့သဗ္ဗေဟိတုဏတုဏသဗ္ဗေဟိတု
သူနာဒီနာယောဟုတော်တို့ဖြင့်တွားပစ္စည်းကိုရပြုအဲဆိုလို့ရှိရင်ရပြုအတနောက်ဤသို့ကဆိုရင်ပတ္တိယကပြီးပါဗျာအဲပတ္တိယရပြီနောက်နံဥစ္စာနံမငယ်ဘူးဟိုပထမဧကဝုတိဝိဘက်တဲ့တပ္ပတမဟုတော်ပတ္တကနိပါဒတိဤစဟုတော်တို့ဖြင့်တောဝိဘက်ကိုချေပတ္တိယကပြီးပါဗျာအဲ့ဒီအဲ့တော့ပတ္တိတော်ကြာလို့ရှိရင်တော့တွားကိုရမပြုပဲနဲ့ရမပြုတဲ့ပုံစံပေါ့ကျန်တဲ့ဒိသကိုပတ်သပြုရမယ်ဣလာမယ်ပေါ့နော်အဲ့တော့တမိုင်းဒေါ်နေစုလိုက်ပတ္တိတော်တွက်ပါအောင်ကျမပြန်ပတ္တိတော်မြင်၍ပတ္တိတော်ကိုဒိသတရာဒီဒိသဒိသတရာဒီပိက္ခဏီတိရှုခြင်းအနန္တဝတ္တတိဖြစ်၏ဒံမီမေဓာတွန်ချိပုပ္ပကာလီကကတုကာနေတုနာတွာနာတွာဝဟုသောသုံးဖြင့်ဒီတာတဏဘွားပစ္စည်းသက်ဒီတာကိုပတ္တာပြုမယ်ဒီသက်တာပတ္တာဒိတာဓက္ခဝဟုသောသုံးဖြင့်ဒီတာဓက္ကိုပတ္တာပြုယထာကမမိကာရောဟုသောသုံးဖြင့်ဤလာတာဤတုကပတ္တိတဝါပထမဧကောတိဝိပတ်သက်တပ္ပာသမဟုသောပတ္တကနိပါဒတိဤစဟုသောသုံးဖြင့်ဒီဝိပကိုချိပတိတဝါကပြီးပါဗျာပတိတဝါကပြီးပါเนาะအဲ့တော့ဥဒိတိတဝါတဲ့ဟုတ်တယ်ဥဒိတဥဒိတိတဝါဥဒိတဥဒိတအဲ့တော့ဒီမှာတော့ညွန်ပြ၍လို့ပြောတဲ့ပြန်ကြောင့်ဒီဒိသကိုပိက္ခဏီမှုပဲနဲ့နောက်တတ်တဲ့မျိုးရှိတယ်အဲ့ဒီတက်ကိုမပြစ်ထဘုံမေအဲ့တော့ကြတော့တိအတိသစ္စနေတိစိတ်ချင်းပေါ့အတိစိတ်ချင်းလို့လည်းပေးတယ်နောက်တစ်မျိုးကတော့ဒါမရေးတော့ပါအလွန်စင်ရင်ချင်းနဲ့နိုင်လို့လည်းဒီလိုမျိုးတန်ထဓာတ်ရဓာတ်နဲ့ကျမ်းတွေမှာပြတယ်ပေါ့နော်အဲ့တော့ဒီဟာတော့အတိသစ္စနေလို့ဒီဒိသတက်ကိုကြည့်ယူခြင်းမဟုတ်ပဲနဲ့အတိပစ္စံလေးပြည့်စုံခြင်းဆိုတဲ့အလက်ကိုယူဆပြီးတော့တွေ့ရအောင်ပေါ့နော်အဲ့တော့တန်းနဲ့ဒါဆိုရင်ရသွားပြီဥဒိသေတော့ဥကဥကလာတဲ့ဥတွေကတော့စဉ်းစားစရာမလိုဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီရုပ်ဆိုတော့ရပြောင်းနေရပြောင်းနေတယ်ဆိုတော့ဥရေဒိသရေတွားရေဒါတောင်းတော့ချက်တယ်တွားကိုရပြုလိုက်တယ်ဆိုလို့ရှိရင်ဒီအဲ့မှာဒီမှာသရပါတယ်အဲ့ဒီအတွက်ကြောင့်သကိုရလုတ်ကတ်တယ်ဆိုလို့ရှိရင်ဒီလိုဖြစ်သွားတယ်ဒီလိုရဖြစ်သွားတယ်ဒိသရလို့ဖြစ်သွားဥကတော့ထားလိုက်ပါတော့ဒိသရဖြစ်သွားတယ်အဲ့တော့ဒိသရဖြစ်သွားပြီဒီတရားဖြစ်သွားပြီဆိုလို့ရှိရင်သူကဒီသရကိုရရှိသောပါအခရာကိုဒီလိုသပြုပေါ့အဲ့တော့အဲ့လိုမျိုးရအခရာရှိသောပါပေါ့သရကိုသပြုပေါ့နော်ဆိုရင်တော့သရကိုသပြုလို့ပဲဆိုတကယ်ကတော့တကယ်ကတော့ရအခရာရှိသောပါကိုသပြုလို့ဒီလိုမျိုးစာမှာပြတာတော့ဒီလိုပြတာပေါ့နော်ဒါပေမဲ့လည်းသရကိုသပြုလို့ဆိုတာဒါဆိုလို့ရှိရင်အဲ့ဒီအတိုင်းဆိုလို့ရှိရင်တရားကိုသပြုဆိုလို့ရှိရင်အဲ့ဒီအခါမှာဆိုရင်ဘယ်လိုဖြစ်လာလဲဆိုတော့ဥဒိသဆိုတော့ဒီလိုဖြစ်လာဥဒိသဖြစ်လာအဲ့တော့တရားကိုသပြုတာကြတော့ရာဝတန်တို့မှာဥစဉ်တို့ကတိုက်ရိုက်မပါတဲ့အတွက်ကြောင့်ရာဝတန်တာလနာဒါကာရဏပြဇ္ဇနာနိစာလညာစကာရတန်တို့နဲ့အတို့မှာရှိတဲ့ကာရသဒ္ဓါပုဖြစ်တရားကိုသပြုတရားကိုသမှပြုမယ်ပေါ့နော်အဲ့ဒါပြီးပြီဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့ तू ကရကဥဒိတ်သဆိုတော့ရပြောင်းနေတဲ့ပုံစံကြီးရသည်ပါတဲ့ကိုဝင်သွားပြီလို့ဒီလိုပဲမြင်လိုက်ပေါ့နော်ဒီလိုပဲမြင်လိုက်အဲ့ဒါပြီးပြီဆိုလို့ရှိရင်ပရဒုဘောဌာနေဥသောသူဖြစ်ဓာတ်တွေးပေါ်သတွေးပေါ်လာပေါ့ဓာတ်တွေးပေါ်သတွေးပေါ်လာပေါ့ဒါဆိုလို့ရှိရင်ပြီးတော့မှသိသက်ဒီဘက်ကိုချေးဥဒိတ်သပြီးရောပေါ့နော်ဥဒိတ်သပြီးရောအဲ့တော့ तू ကနည်းနည်းလေးရပြောင်းနေတဲ့အတွက်ကြောင့်သူကနည်းနည်းလေးခက်တဲ့ပုံစံမျိုးရှိတယ်အဲ့တော့ဥစဉ်တစ်ခေါက်ပြန်ပြောပြမယ်အဲ့တော့ဥရှိရှိသောဒိသတ္တသွားပစ္စည်းအဲ့တော့ဒိသတ္တရဲ့ဓာတ်နဲ့ကတော့အတိသစ္စဉ်နေဒ
လိစေခြင်းအနေ၌လိစေခြင်းနဲ့၌လိစေခြင်းနဲ့၌အဲ့ဒါပြီးပြီဆိုလို့ရှိရင်ဒီသို့နဲ့တပ်ပေတုနာဒီနံယောသို့နဲ့တွားပစ္စည်းကိုရပြုတရာလုကံပေါ့နော်တရာလုကံတရာလုကံပေါ့နော်အဲ့ဒါပြီးပြီအခါမှာယာဝတံတာလနာဓကာရနံပြင်ဇနာနိစလညစကာရတံလုံးမှာရှိတဲ့ကာရတတာပုဖြင့်ကာရတတာပုဖြင့်သေယကိုသပြုအဲ့ဒါပြီးတဲ့အခါမှာနံပါတ်သို့ပရဒိဘောထာနေဥသောသို့ဖြင့်ဓာတွေးဘောသတွေးဘောလာအဲ့ဒါပြီးတော့မှသီသက်သီဘတ်ကိုခြေဥဒိတာကပြီးအဲ့တော့ကိုင်းတော့ရလားရပါတယ်ဗျာတင်ပါကဲဆိုကြအောင်တင်ပါဗျာဥဒိဥဒိတာညွှန်ပြ၍ဥဒိတာကိုဥရှိရှိသောဒိတတာတိဒိတတာတိအတိသစနေသိစေခြင်းနဲ့၌ဝတ္တိဖြစ်၏ဓာအညီမဲ့ဒတော်ချေပြီးတော့ပုပ္ပကာလေကကတုကာနာသူနာတရနာတရဟူသောတုတ်ဖြင့်ဒိတဒနာတရပစ္စည်းသက်တရပစ္စည်းသက်ပြီးတော့မှရပြုမယ်တဘေဟိတုနာဒိနံယောဟုသောတုတ်ဖြင့်ပွာကိုရပြုအသရတုကပြီးတော့မှရဝတံတာလနာဒကာရနာပြဇနာနိသသသလညာဇကာရတသုရှိကာရတတာဘူဖြင့်သယကိုသာပြုပရဒေဘဝဌာနေဟုသောတုတ်ဖြင့်ဒါဤတတိဒဒေဘောဒါလာသာဤတတိဒဒေဘောတာလာဩဒိတနမငယ်တိဘတ်သက်တိဘတ်ကိုခြေဩဒိတကပြီးပါဗျာဩဒိတကပြီးအဲ့တော့တမိုက်တော်ရင်တစ်ခေါက်ဆိုပါဦးဩဒိတတမဗျာဩဒိတညွန်ပြ၍ဩဒိတကိုဥပုပ္ပဒိတတရာတိဒိတတရာတိအတိသစ္စနေသိစေခြင်းအနေ၌ဝတ္တတိဖြစ်၏ဒိတကိုဓာမေဓာတုံခြေပုဗ္ဗကာလေကကတုကာနတုနာတွာနာတွာဝါဟုသောတုတ်ဖြင့်တိတတ္တနောတွာပစ္စည်းသက်တပေဟိတုနာဒိနံယောဟုသောတုတ်ဖြင့်တွာပစ္စည်းကိုရပြုရပြုတာနောရတုကဥဒိတ်ဒိတ်တရာဖြင့်ယဝတံတလနာဒကာရနံပြင်စနာနိသလညာဇကာရတံဟုသောတုံ၌ရှိသောကာရတတာပိုဖြင့်တရာကိုတပြုပရဒိဘဝဋ္ဌာနေဟုသောတုံးဖြင့်ဒါဤတတိတတွေဘောဒါလာတာဤတတိတတွေဘောတလာဆိုရင်ဥဒိတဖြစ်ရောဥဒိတကိုပထမဧကဝတိဝိပတ်တဲ့တပ္ပတမဟုသောပါဒကနိပါဒာတိသာဟုသောတုံးဖြင့်တိဝိပတ်ကိုခြေဥဒိတကပြီးပါဗျာဥဒိတကပြီးအဲ့တော့တမန်တော်နေဆိုလိုက်ဥဒိတတွာတွာကိုရမပြုဆက်ပုံစံနဲ့တွေ့သမအောင်ကျမဗျာဩတိတိတ်တဝါညွန်ပြ၍ဩတိတိတ်တဝါကိုဥပုပ္ပါဒိတတရာတိဒိတဒိတတရာတိအတိသစ္ဆန်နိသိစေခြင်းအနတ်၌ဝတ္တတိဖြစ်၏တံအမိမေတ္တာတွင်ချိပုပ္ပကာလိကကတုကာနတုနာတွာနာတွာဝါဟုသောတုတ်ဖြင့်ဒိတတဏ္ဏတွာပစ္စည်းသက်ယထာကမမိကာရဟုသောတုတ်ဖြင့်ဤလာတာဤသို့ကဥတီတိတဝပရတွေဘာဝဋ္ဌာနေဟူသောတုတ်ဖြင့်ဓာဤတတိတတွေဘောဒါလာဥတိဥတီတိတဝနမငေယဟူသောပထမဧကောတိဝိပတ်သက်သဗ္ဗတမဟူသောပတ္တကနိပါဒာတိဤသာဟူသောတုတ်ဖြင့်တိဝိပတ်ကိုခြေဥတီတိတဝကပြီးပါဗျာသူကတော့ဒွေဘောလာတာနဲ့ဘာလာတာနဲ့ပဲရှိမှလည်းဆိုလို့ရှင်ဤလာတာနဲ့ပဲမဟုတ်နော်အစီရင်ဒွေဘောတစ်ချက်ရဲ့ဤရဲ့ဒါပဲပေါ့အဲ့တော့တမိုက်တော်နဲ့တစ်ခေါက်ဩဒိတ်သိတ္တဝါဆိုလိုက်ပါဦးကျမဖျားဩဒိတ်သိတ္တဝါဩဒိတ်သိတ္တဝါကိုဥပုပ္ပဒိတာဒိတာတတာတိဒိတာဒိတာတတာတိအပိသစ္စနီအတိသစ္စနီအတိသစ္စနီပါဖျားအော်တာဝင်းပေါ့ကျမအတိသစ္စနိသိစေခြင်းအနေ၌ဝတ္တတိဖြစ်၏ဓမ္မေဒါကြောင့်ချေပြီးပုပ္ပကာလေကပ
ဘောပါကာလီကကကြုကနန်တူနာတွာနာတွာဝါဟူသောတုတ်ဖြင့်ဒီတာတန်နောင်တွာပစ္စည်းတဲ့ရာတန်ပစ္စည်းတဲ့တက်ပြီးရောရာကြထာကမမိကာရောဟူသောတုတ်ဖြင့်ဤလာတာဤတုကပရာအဲဆိုရင်ဒီတာဒီဥတီတိတွာရာပြီးပါပြီးရောပရာတွေပါဝဋ္ဌာနေဟူသောတုတ်ဖြင့်သာတတိတာတွေဘောဒါလား အဲ့ဆိုရင်အုတ်တိတ်တွာပြီးတော့မတိတဲ့အဲတိတဲ့ပြီးတိဝိဘက်ကိုတပ္ပတမာဝူတော့ပါတက်ကဏိပါတော့ဒီဟိစဟူတော့တုတ်ဖြင့်တိဝိဘက်ကိုချီအဲ့ဆိုအုတ်တိတ်အုတ်တိတ်တွာကပြီးပါဗျာအုတ်တိတ်တွာကပြီးအဲ့တော့ဒါဆိုလို့ရှင်နောင်တစ်ခုတော့ပါနော်အာဒါယယူ၍အဲ့တော့အာရှိစီတော့ဒါတာတွာပစ္စည်းတွာကိုရပြုပဲပါနော် အဲ့တော့တမိုင်းတော်ခင်သေးအာဒါယမှန်ပါဗျာဖုန်ပြဒါလေဒါနေနဲ့ပဲတွေ့ရမှာလားဗျာဒါနေပြေးခြင်းနဲ့ပဲတွေ့ရမှာလားဗျာဒါနေပြေးခြင်းမှန်ပါဗျာဒါနေပြေးခြင်းနဲ့ပဲလို့ပဲပေးလိုက်တမိုင်းမှန်ပါဗျာအာဒါယကိုအာဒါယအယူ၍အာဒါယကိုအာရှိရှိသောဒါတရာဒီဒါဒါတရာဒီဒါနေပြေးခြင်းဟူသောအနေ၌ဝတ္တတိဖြစ်ဤဓာတ်အမိမဲ့ဓာတ်အမိမဲ့ဓာတ်တို့မချေရ မချေရဘူးလို့ရှင်သွားပစ္စည်းတက်မယ်ဆိုပုပ္ပကာလေကကတုကာနာတုနာတွာဝါဟုသောတုတ်ဖြစ်ဒါတတ်နောက်သွားပစ္စည်းတက်သွားပစ္စည်းတက်ပြီးတော့တပ္ပိဟိတုနာတိနာယောဟုသောတုတ်ဖြစ်သွားပစ္စည်းကိုရပြီအဲ့ဆိုအာဒါယရပါပြီပြီလို့ရှင်အစာနာမငယ်ဘူးပထမဧကဝုတ်တိဝိပတ်တဲ့တပ္ပတာမဟုသောပတ္တကာနိပါတာဒီစဟုသောတုတ်ဖြစ်တိဝိပတ်ကိုချေအာဒါယကပြီပါဗျာအာဒါယကပြီ အဲ့တော့တမိုင်းတော်ရင်အာဒါယတကောက်ဆိုပါဦးတမိုင်းတမပါဗျာအာဒါယယူ၍အာဒါယကိုအာရှိရှိတော်ဒါတရာဒီဒါတရာဒီဒါနေပေးခြင်းအနေနဲ့ဝတ္တတိဖြစ်ဤတမ်းမဲဒါတို့မချေရနောက်ပုပ္ပကာလေကကတုကာနဲ့ဒုနာတွာနာတွာဝဟူသောတုတ်ဖြင့်ဒါတတ်နောက်တွာပစ္စည်းတဲ့ တပည့်ဟိတုနာဒီနယောဟုသောတုတ်ဖြင့်တောပစ္စည်းကိုရပြုအာဒါယပြီအာဒါယကိုတောပထမဧကဝတိပတ်တဲ့နောက်တပ္ပတာမဟုသောပတ္တကဏိပါဒာတိသောသောတုတ်ဖြင့်တိဝိပတ်ကိုချေအာဒါယကပြီးပါဗျာအာဒါယကဒီအာဒီရိတ်တော်ပေါ့သူကတော့နည်းနည်းလေးခဲ့တယ်ပေါ့နော်အဲ့တော့အာရှိရှိသောဒါတဲ့ အဲ့တော့ဒီရကသူကရောင်းပြောဆိုဒီရကဘယ်ရလဲဆိုကဲအဲ့မှာရရဒီတိုင်းပဲလို့လဲအောင်ပါနော်တွားတွားအဲ့တော့ဒီရကဒီဝါဒီဒီဝါဒီရနဲ့လေဒီဝါဒီဒီဝါဒီလို့လဲယူစတယ်နောက်တစ်ခါ လာတဲ့ရလို့လည်းယူဆတယ်ဒါတန်တတော့ယောကွာစီအဲ့အဲ့ဒီဒါနဲ့တော့ယောကုစနေရလာလို့လည်းယူဆတယ်ပေါ့နော်အဲ့တော့ဒီမှာတော့ဒီဝါဒီတော့ယောနဲ့တွေ့လာရပါနော်ဒီဝါဒီတော့ယောကနည်းနည်းလေးပို့ပြီးတော့အောင်းကောင်းတယ်ဒီဝါဒီတော့ယောနဲ့ရပစ္စည်းတယ်အဲ့တော့ဒါဆိုလို့ရှင်အာဒါယတော်တော့အာဒီယတော်ဖြစ်တယ်ဆိုတော့ဒီအာကိုဣပြုဖို့ လို့တယ်ဒိုင်းအာကိုဣပြုဒိုင်းအာကိုဣပြုဆိုတာယံမိဒါတာမှာထားပါမာမဒတိနာမိဆိုကလည်းဘောကံအောင်ရပစ္စည်းကြောင့်ဣပြုတယ်အဲ့တော့အဲ့ဒီဟာမျိုးကိုဘောကံအောင်ရပစ္စည်းကြောင့်ဣပြုတယ်ဒီမှာဘောကံအောင်ရပစ္စည်းမဟုတ်ဘူးအဲ့ဒီအပြင်ကြောင့်ဒါကိုတော့ကွာစီဒါတုတို့ကြည့်နေကွာစီဒါတုတို့ကြည့်နေဒိုင်းအာကိုဣပြုအာတိယတွာလို့ဖြစ်သွားပြီအဲ့ဒီအာတိယတွာ အာဒီရတော်ဖြစ်သွားပါအဲ့ဒီအခါမှာဒီသွားပစ္စည်းကြောင့်ဣလာရခွင့်ချေကတဲ့ဆိုလို့ရှင်ဘာပြီးပြီလဲဆိုလို့ရှင်အာတိရိတ်တော်ပြီးရောမနော်ရခွင့်ချေကတဲ့အာတိရိတ်တော်ဒီသက်ဒီဘက်ကိုချေဒီသက်ဒီဘက်ကိုချေဒါဆိုလို့ရှင်အာတိရိတ်တော်ပြီးရောမနော်အာတိရိတ်တော်အဲ့တော့အာတိရိတ်တော်မှာတော့အာတိရိတ်တော်မှာတော့နည်းနည်းလေး ဒီဝါဒီတော့ရလေသက်တာကိုသီချာလေးမှတ်ရမှာပေါ့နော်သီချာလေးမှတ်မှတ်ရမယ်
ဒါတန်တော့ယောဂဝစီနဲ့ရလာတာကနည်းနည်းလေးမှန်ရခဲ့တယ်အဲ့တော့မှန်ရလွယ်တဲ့ဒီဝတိတော့ရောနေပဲမှန်ရောမှန်ရောပေါ့နော်ဒီဝတိတော့ရောနေအဲ့တော့ဒီဝတိတော့ရောရတယ်ဘုပ္ပတ္တိမှာတက်ရပြတယ်ဆိုတော့အဲ့ဒီနီးကိုဟိုအဖြစ်လိုက်တာပေါ့နော်အဲ့တော့ဒီဝတိတော့ဒီဝတိတော့ရောနေရပစ္စည်းပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကွန်းတော့အာဒီရိတ်တော်ယူ၍ဒီမှာရှိတော့ဓာတ်တသွားပစ္စည်းပြေကောင်မှာဒီဝတိတော့ရောနေတာတော့ရပစ္စည်းပဲအဲ့တော့ပြီးတော့ကွာစီဓာတုတို့ကြည့်ပြီဒါကြီးအာကိုဤပြုယထာကမ္မမိကံတော့နဲ့ဤလာရခွင့်ခြေခံရင်ဘာဖြစ်မှာလဲဆိုလို့ရှင်အာတိရိတ်တော့အာတိရိတ်တော့ဒီဘက်ကိုခြေပေါ့နော်တင်ပါရနော်ကွယ်တော့ရမယ်ရပါတယ်ဗျာတင်ပါဗျာကဲဆိုကြည့်အာတိရိတ်တော့တင်ပါဗျာအာတိရိတ်တော့ရိတ်တော့ယူရေအာတိရိတ်တော့ကိုအာရှိရှိတော့ဓာတရာတိဓာတရာတိဓာနေပေးခြင်းအနက်၌ဝတ္တတိဖြစ်၏ဓာအမိမဲ့ဓာတော်မချေရာပုပ္ပကာလေကကတုကာဏသူနာတရဏတော်ဝဟုသောတုတ်ဖြစ်ဓာဓာတနောက်တွာပစ္စည်းသက်ဒီဝါဒီတော်ယောဟုသောတုတ်ဖြစ်ရပစ္စည်းသက်ပြီးတော့မှရတဝဖြစ်သွားပြီဒါကိုဤပြုမယ်ဆိုတော့အော်ကောစီဓာတုတုတ်ကြီးဖြစ်ဓာဤအာကိုဤပြုပြီးတော့မှယထာကမမိကာရောဟုသောတုတ်ဖြစ်ဤလာရခွင်းခြေကံအာဒီယိတဝါဘယ်လိုအတိတ်တီဗီဘက်ကိုခြေအာဒီယိတဝါကပြီးပါဗျာအာဒီယိတဝါကပြီးဓမ္မတော်နေသူတိုင်းအာဒီယိတဝါတင်ပါဗျာအာဒီယိတဝါယူ၍အာဒီယိတဝါကိုအာပုပ္ပဒါတရာတိဒါဒါတရာတိဒါနီလားဗျာဒါနီဒါဒါတရာတိဒါနီပြီးခြင်းဟူသောအနန္တဝတ္တတိဖြစ်၏ဓာအမိမေဓာတော်မချေရပုပ္ပကာလီကကတုကာနေတုနာတွာနာတွာဝါဟုသောတုတ်ဖြင့်ဓာတဏံတွာပစ္စည်းသက်ဓိဝါဒီတော်ယောဟုသောတုတ်ဖြင့်ဓိဝါဒီယပစ္စည်းသက်ယပစ္စည်းသက်ပြီးသွားရင်ဓာဤအာကိုဤပြုမှာကကွာစီဓာတုတုတ်ကြီးဖြင့်ဓာဤအာကိုဤပြုအာဒီယတဝါဆိုရင်ဤလာမယထာကမမိကာရောဟုသောတုတ်ဖြင့်ဤလာရာခွင်းချီကဲအာရိယေတဝါပထမဧကဟုတိဝိပတ်သက်သဗ္ဗတာမဟုသောပတ္တကနိပါဒာတိဤစာဟုသောသုံးဖြင့်တိဝိပတ်ကိုခြင်းအာရိယေတဝါကပြီးပါဗျာအာရိယေတဝါကပြီးတော့ဒီနေရာမှာဓာတ်ကိုယူခြင်းလို့လည်းပြောတယ်အနက်ပေးအမောဓာနေပေးခြင်းလို့လည်းပြောတယ်အနက်ပေးတော့ယူရလို့ပေးတာပေါ့နော်အဲ့တော့အဲ့ဒါဘာကြောင့်လဲဆိုလို့ချင်းဒီအာကြောင့်ပဲဥပ္ပဒါရနေမှာတချို့ဥပ္ပဒါရတွေကမျောပြီးတော့လိုက်တယ်ဓာတ်ရဲ့သဘောလေးပဲဘာမှအထူးမပြုတ်ဘူးပေါ့နော်ဟိုမှာဓာတ်ကပေးတယ်ဆိုရင်ပေးတာပဲယူတယ်ဆိုရင်ယူတာပဲဒီတိုင်းလေးမျောပြီးတော့လိုက်တဲ့ဥပ္ပဒါရမျိုးလည်းရှိတယ်အဲတချို့ဥပ္ပဒါရတွေကကြတော့ပုံပြီးတော့လွန်ကက်အောင်အဲ့ဒီဓာတ်ကယူတယ်ဆိုလို့ရှိရင်ဒီဥပ္ပဒါရလေးပါတဲ့အတွက်ကြောင့်အထူးအဖြစ်ယူတာအဲဒီလိုမျိုးပေးတဲ့ဓာတ်ဆိုလို့ရှိရင်လည်းအထူးအဖြစ်ပေးတာဆိုဓာတ်ကိုပုံလွန်ပြီးတော့အယောင်တင်ပေးတဲ့ဥပ္ပဒါရမျိုးစားလဲရှိအတချို့ဥပ္ပဒါရတွေကကြတော့ဟိုဓာတ်ကယူတယ်ဆိုလို့ရှိရင်သူ့နဲ့ပေါင်းလိုက်တဲ့အချိန်မှာပေးတယ်လို့ဖြစ်သွားအဲဓာတ်နဲ့ကပေးတယ်ဆိုမှသူ့နဲ့ပေါင်းလိုက်တဲ့အချိန်ကြလို့ရှိရင်ယူတယ်လို့ဖြစ်သွားအဲ့တော့ဒီဥပ္ပဒါရမျိုးစားလေးကဒါဆိုလို့ရှိရင်ဒီမှာဓာတ်ကိုပြောင်းပြန်ဖြစ်အောင်လုပ်တဲ့ဥပ္ပဒါရမျိုးစားကြောင့်မို့လို့မှာအနည်းကကြတော့ဓာနေလို့ယူခြင်းလို့ပြောပြီးတော့အေးဓာနေပေးခြင်းလို့ပြောပြီးတော့အာဒါယယူရေးလို့ဒီလိုမျိုးအနက်ဖြစ်ရပါဘောနော်အဲ့လိုမျိုးအနက်ဖြစ်ရတာဒါပေမဲ့အာတချို့ရှေ့ဆရာတော်တွေကတော့ဘယ်လိုမျိုးပြန်လဲဆိုလို့ချင်းဥမလာနာနဲ့တကွာဓာတ်နဲ့ကိုတခါတည်းကြားတာမျိုးလည်းရှိတယ်ဥပမာဟိုမှာဒီမာမျိုးဆိုလို့ရှိရင်ဒီခိုင်းခါအာရှိရှိတဲ့ဓာတ်ဆိုလို့ရှိရင်ဒါနေပေးခြင်းအနက်မထွက်တော့ဘူးယူခြင်းဆိုတဲ့အနက်ထွက်တယ်ဆိုပြီးတော့အာဒီလိုမျိုးအဲ့လိုမျိုးယူဆတဲ့နည်းနဲ့ပေါ့နော်အာရှိရှိသောဓာတသရာတိအာရှိရှိသောဓာတရာတိခဲနေယူခြင်းနဲ့ဝတ္တတိဖြစ်ဤဒီလိုမျိုးအ내ပြန်လာလဲရှိရဲ့ပေါ့ဒါပေမဲ့ဟိုဒီမှာတော့ဓာနေနဲ့ပဲပြန်ပေါ့နော်အဲ့ဒီအားကြီးဆိုရင်နောက်တစ်ခုထပ်ပြီးတော့မှန့်နေရလိမ့်မယ်ပေါ့နော်ဒါဟိုဒါအာကြောင့်မဟုတ်လို့ဒီလိုပြောင်းသွားတယ်လို့ဒီလိုသဘောပဲဦးဇင်းတို့သိအောင်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အာဒီရိတ်တော်ပြီးစေပေါ့နော်အဲ့တော့ဒီရုပ်ထက်မှာခက်တာဒီအာဒီရိတ်တော်ခက်တယ်ဥဒေသခက်တယ်ပေါ့အဲ့တော့ရုပ်ကိုကြည့်လိုက်ပြီဆိုတာနဲ့ငါဟိုဥပမာရုပ်10ရုပ်လောက်ရှိတယ်ဆိုလို့ရှိရင်
တရုတ်ကိုတော့သူမူစီကြည့်ရမယ်အဲ့ဒီတရုတ်နဲ့တူပြီးကြံတဲ့ဥစ္စာတူတဲ့ဟာဆိုမှန်နေတယ်အဲ့ဒီတူတာနဲ့လွန်ပြီးတော့ထူးတဲ့ဟာဆိုလို့ရှိရင်တော့ပုံမှန်ရမှာပေါ့ဒါဆိုလို့ရှိရင်ဥဒိဋ္ဌတို့အာဒိယိတ်တို့ကဒါထူးမှန်ရမှာပေါ့နော်အဲ့တော့ပထမဦးဆုံးဖြစ်တဲ့ရုပ်တစ်ခုကိုအဘိဝန္ဒိယတစ်ခုကြည့်ပြီးတော့ကြံတဲ့တူတဲ့ဟာကြလို့ရှိရင်တော့ပွားလိုက်ရမယ်အဲ့ဒီပွားလို့မရဘဲနဲ့ထူးခြားပြီးတော့သုတ်စင်နေတဲ့လောရဲဥစ္စာဆိုတော့ဥဒိဋ္ဌအာဒီယိတ်ကတော့တစိတတေသာတော့တည်လို့နေအစီရင်တယ်ဒါပေမဲ့ထူခဲ့တဲ့အစီရင်ပါတဲ့ဥစ္စာဆိုလို့ရှိရင်လည်းထူတာဆိုလို့ရှိရင်လည်းတေချာမှတ်ရမှာနော်အဲ့တော့တမိုင်းတော်နေနေဖေဟာတမိုင်းတို့ဘုန်းကြီးကပြောပြောနေတဲ့စကားတစ်ခုရှိပါဗားလေးဖေဟာဆဲဦးစင်းဆရာတမိုင်းပြောပြောနေတဲ့စကားတစ်ခုရှိပါတူရောက်ဘူးတူရောက်မှာလားတူရောက်ဘူးတူရောက်အဲတူရောက်ဘူးတူရောက်တင်မတင်မတူရောက်ဘူးတူရောက်မှာအဲ့ဒီအတိုင်းပဲပေါ့နော်အစာလေးလာတယ်ဆိုတဲ့အခါမှာတော့ဒီသဘောတိုင်းပေါ့တူတဲ့ဟာတွေတိပြီးတော့ထူတဲ့ဟာကြလို့ရှိရင်လည်းဖိပြီးတော့မှန်လိုက်ရင်ပြီးသွားပါတော့အဲ့တော့ဒီနေ့ကဥစဉ်အလူသွားနေရတယ်စာမဆက်မရလဲရအောင်အဲ့တော့ဒါမဲ့လည်းနည်းနည်းသွားအောင်ပေါ့နော်ရှေ့ဒါအဒိဗယ်လေးပဲရင်သွားထိုင်လိုက်အောင်နောက်နေ့ကျမှရုပ်တွေတွေ့တာပေါ့အဲ့တော့စနန္တေဟိရနေဆန်စနန္တေစနအန္တပေါ့အဲ့တော့ဒီအန္တလေးကစနဲ့လည်းတွေ့တယ်ဆိုရင်စဆုံးနဆုံးနဆုံးပေါ့စဆုံးရှိတယ်နဆုံးရှိတယ်ဒါရှိနိမိပဲအဲရှိနိမိပဲဒါဆိုလို့ရှိရင်ရှိသွားနေတာသဗ္ဗေဟိတုဏဒီနံယောဆိုတဲ့နေရာမှာစနန္တေဟိတိဓမ္မိုက်တော်နေဆုလိုက်ဘာနဲ့သွားတူတာမေလိုက်ကျမပြန်အစ်င့်ဗာမေးလိုက်တာလေပြန်အရှိတုံးနေတူလားစနန္ဒီစနန္ဒီဟိရစ်စနန္ဒီဟိရစ်ဆန်ဟာရှိသူကစနန္ဒီဟိဟာရှိသူမှာဘာနဲ့တူတာလဲလို့တပိတပိဟိနဲ့တူတာဗျာတပိဟိနဲ့တူတာပေါ့တပိဟိနဲ့တူတာပေါ့နော်တပိဟိနဲ့တူတယ်အဲ့တော့အလုံးစုံသောဓာတ်တုံတော့ရှင်းနိမေပေါ့ဒါဆိုလို့ရှိရင်ဟိုမှာတော့ဥပါဒါရရှိရှိသည်ဖြစ်စေမရှိသည်ဖြစ်စေအလုံးစုံသောဓာတ်တုံနောင်မာလို့ပြောဒီမှာတော့မဟုတ်တော့ပိုက်ချပြပြီစကာရန္တတနကာရန္တတစအခရနအခရဆုံးရှိတယ်ဓာတ်တုံနောင်မာပဲရိစံရိစပြုမယ်ဘာကိုဆိုတဲ့ဥစ္စာမပါတော့ဘူးအဲ့တော့ဘာကိုဆိုတာမပါတော့ဘူးဆိုတာရှင်းသောကကာရီတူတဲ့အတွက်ကြောင့်သူမထက်တာလားအဲ့တော့ရှေ့သို့ရဲ့ကာရီကပါတယ်တုဏဒီနံပါဗျာကဲဒါဆိုလို့ရှိရင်တုဏဆရှိတဲ့ပစ္စည်းကိုရစ်စာပြုမယ်လို့ပြောတာကဲတမန်တနေဆိုတိုင်းသုံးနဲ့ဆိုလိုက်ပါဦးတင်ပါဗျာစနန္တီဟိရစ်စံစနန္တီဟိစဧကရနာယခရာအဆုံးရှိသောဓာတုမှပရိကံပရိသင်နောက်ပြကုန်သောတုဏာတိနှင့်တုဏာအစာရှိသောပစ္စည်းတို့ဤရိစံရိစာပြုသည်ဝါဝိကံအပြင်ဩတိဖြစ်၏ဝိဝိစအာဟိစစသည်တိရိစံဟူသောဒိဋ္ဌကရဏယောဂဝိပါကပြင်အခြားတဏ္ဏရိစာပြု၍ပတိစသကိစစသည်ဖြစ်သေး၏ပါဗျာအဲ့တော့အဲ့တော့ဒါဆိုလို့ရှိရင် OD ကြအောင်ပေါ့နော်စနန္တိဟိကိုစကိုတော့စအခရာဆိုတဲ့ဒိဗယ်အောင်စကာရလို့ပြောနကိုကြတော့နကာရလို့ဒိဗယ်အဲ့တော့အန္တိဟိကိုတော့အန္တိဟိပေါ့နော်အဲ့ဒီအတွက်ကြောင့်ပေါင်းလိုက်ပြီးတော့စကာရနကာရန္တိဟိဓာတုဟိလို့စနန္တိဟိလို့ပြတယ်ပြီးတော့မှတုဏဒီနဲ့တုဏဒီနဲ့လိုက်လာတဲ့ကာရီကိုတုဏဒီနဲ့ပြစ်ဆေရနန်းလို့ကာရီထက်ပြတယ်ပြီးတော့မှရိစံကိုကြတော့ရိစာအာဒီသောဟောတိဝါလို့ကာရီရလို့တယ်ပေါ့နော်အဲ့တော့ဒါဒီမှာဆိုလို့ရှိရင်ဝိစာဓာတ်ဆိုတော့စာဆုံးရှိတဲ့ဓာတ်ပေါ့အဲတော့စာဆုံးရှိတဲ့ဓာတ်နောက်မှာတုဏစာရှိတဲ့ပစ္စည်းတော်ပစ္စည်းကိုတုဏစာရှိပစ္စည်းတွေကိုဒါရစ်စာပြုထားတာပေါ့နော်အာပုဗ္ဗဟနာဓာတ်ပေါ့ဒီမှာじゃဒါဆိုလို့ရှိရင်နာဆုံးရှိတဲ့ဓာတ်နောက်မှာအာတော်ပစ္စည်းလို့ခေါ်တဲ့တုဏတိပစ္စည်းကိုရစ်စာပြုထားတယ်နောက်တကဥဟိစံကလည်းဥဟိစံကဥပမာဟိစဖြစ်ရမှာဘလို့လို့
မိတရရမှာဥပဟိစ္စဥပဟိစ္စဖြစ်ရမှာဘလို့ဥပဟိစ္စဖြစ်နေလဲဒီတမိုင်းတို့မြင်တမိုင်းစာဘလို့လို့တမိုင်းရဥပဟိစ္စဥပဟိစ္စပဲဥပဟိစ္စပဲလားဥပဟိစ္စပဲဥပဟိစ္စဥပဟိစ္စဥပဟိစ္စပါအဲ့တော့ဥစဉ်စာအုပ်သုံးလောက်ကြည့်လိုက်တော့ဥပဟိစ္စပဲဖြစ်တယ်ဆိုတော့ဥပဟိစ္စနဲ့ပဲဟောပြဥစဉ်နဲ့ဥပဟိစ္စပဲရပူတယ်ဒီမှာဥပဟိစ္စဖြစ်နေတယ်အဟိစ္စစာတည်အဲ့တော့ဥပဟိစ္စလို့တော့ဒီလိုမျိုးခွင်းဆောင်ခွင့်မရနဲ့မှတ်ထားအောင်ပေါ့နော်ဥပဟိစ္စဒီအောင်တော့ပေါ့မပြင်းနေဘူးသူ့မူအနေနဲ့တွက်ပြထားတာရှိလာလို့ဥစဉ်အဲ့ဥရှိရှိသောခဏတန်နဲ့တွက်ရင်လည်းဖြစ်နိုင်တာပေါ့နော်ဒါပေမဲ့ဥစဉ်သိထားတာဥပရှိရှိတဲ့ခဏတန်နဲ့မသိရဒီမှာဥရှိရှိတဲ့ခဏတန်နဲ့ဆိုရင်တော့ဖြစ်နိုင်တာပေါ့ဒါပေမဲ့ဥရှိရှိတဲ့တန်နဲ့ဆိုလို့ရှိရင်ကြိုက်လားဆိုတော့တစ်ချက်ပြန်ကြည့်လိုက်မယ်ဒီဥပဟိစ္စအနေနဲ့ပဲဥစဉ်တို့မှန်အောင်ပေါ့နော်ဥပဟိစ္စတွေအဲ့တော့ဝိဝိစ္စအာဒါတော့နာဆုံးရှိတဲ့ဓာတ်ကိုဆိုလိုတာပေါ့နော်ဝိဝိစ္စအာဟိစ္စအာဥဟိစ္စဥပဟိစ္စဒီလိုမှတ်ထားဝါတိကိမန့်ထံဟန်တဝါတော့တစ်ခေါက်ပြန်ဖတ်ပြအောင်ပေါ့နော်စနံစနံတေဟိစနံတေဟိရိစံစကရဏကရဏတေဟိဓာတုဟိတုဏဒေနပစ္ဆေယနံရိစ္ဆာတေသောဟောတိဝါဝိဝိစ္စအာဟိစ္စဥဟိစ္စဥပဟိစ္စအဲဥဟိစ္စကိုဥပဟိစ္စလို့လည်းတော့ဝိဉာဉ်ကုန်မဲ့ထည့်ထားလိုက်ပေါ့နော်ဝါတိကိမန့်ထံဟန်တဝါဝါတိကိမန့်ထံဟန်တဝါအဲ့တော့တမတ်တော်နေဆိုတဲ့ဟိုဒီဆိုလိုက်ပါအောင်ကျမဗျာစနန်တေဟိစနန်တေဟိရိစံစာတေဟိမဖတ်နဲ့စာရောနာရောဖြစ်နေရတော့ဟိုစာအခရာနာအခရာမလို့စနန်တေဟိလို့ပဲဖတ်ပေါ့ကျမဗျာစနန်တေဟိရိစံစာကာရနာကာရန်တေဟိဓာတုဟိတုနာဒီနံပစ္စယာနံရိစာတိသောဟောတိဝါဝိဝိစအာဟိစဥဟိစဝါတိကိမေတဝါတိကိမေတဟန်တဝါဝါတိကိမတံဟန်တဝါတဲ့ဝါတိကိမတံဝါတိကိမတံဟန်တဝါတဲ့ဒါဆိုလို့ရှိရင်အာကိုယ်ကတော့တစ်ခေါက်ပါဠိဆိုလိုက်ပါဦးတင်ပါဗျာစနန္တိဟိရိစံစကာရနာကာရန္တိဟိဓာတုဟိတုနာဒီနာပစ္စယနာရစ္စာဒေသောဟောတိဝါဝိဝိစာအာဟိစာဥပဟိစာဝါတိကိမကိမတံဟန္တဝါပါဗျာဟန္တဝါအဲ့တော့တမိုက်တို့မြဲအနက်ဆိုလိုက်ပါဦးစနန္တိဟိရိစံစနန္တိဟိစဧကရနာဧကရအဆုံးရှိသောဓာတုမပရိသံနောက်ဖြစ်ကုန်သောတုနာဒီနံတုနာစရှိသောပစ္စည်းတို့ရစ္ဆံရစ္ဆပြုသည်ဝါချုဟောတိဖြစ်၏စကာရနာကာရန္တိဟိစဧကရနာဧကရအဆုံးရှိကုန်သောဓာတုဟိဓာတုမှာပရိသံနောက်ဖြစ်ကုန်သောတုနာဒီနံတုနာအစရှိကုန်သောပစ္စယနံပစ္စည်းတို့ရစ္ဆာတိသောရစ္ဆပြုသည်ဝါချုဟောတိဖြစ်၏ဝိဝိစာကင်းစေ၍အာဟိစာထိကဲ့၍ဝါအထုပြု၍ဥပဟိစာကဲ့ရောက်၍ဝါတိဝါတိဝါတတအတိကိမတံအဘေကျိုးရှိတန်ဒီဟန္တဝါဟန္တဝါသောတုံအပုံ၌တာမြင့်ခြင်းအကျိုးရှိ၏ဟန္တဝါတက်၍ပါဗျာအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီတို့ကစာအခရာနာအခရာဆုံးရှိတဲ့ဓာတ်အောင်မှာရှိတယ်တုနာစရှိတဲ့ပစ္စည်းတွေကိုရစ္ဆပြုတယ်ပေါ့တရံတခါရစ္ဆပြုတယ်ဒါဆိုလို့ရှိရင် तू ပြတာဝိဝိစကင်းစိတ်၍ပေါ့ဝိဝိစကင်းစိတ်၍ဆိုတော့အဲ့တော့ဝိရှိရှိသောဝိစာတဟာဝိရှိရှိသောဝိစာတဝိစာတတဲ့နဲ့ကဝိဝိစနေကင်းစိတ်ခြင်းနဲ့နဲ့ပဲအဲ့တော့ဒါဆိုလို့ရှိရင်ဝိဝိစတွန်းအဲ့ဒီနာမှာစာအခရာဆိုရှိမှာဓာတ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီနာမှာရှိတဲ့တွန်းပစ္စည်းကိုဒီသုံးတယ်ရစ္ဆပြုမယ်ရစ္ဆပြုလိုက်တော့we စရစလို့ဖြစ်သွားအဲ့ဒီအခါမှာဒီစလေးရဲ့ဒီရဏုပန်နဲ့တရဏုပန်လေးရဲ့ခြေလိုက်တော့ဒီအကြံမှာပေါ့ဒါဆိုလို့ရှိရင်ဒီစနဲ့စကလည်းဒါပဲရကလည်းပြီးပဲ
အဲ့ဒီနှစ်ခုပေါ့ရာဓုမန်နဲ့တကွာဓာတော်စကိုခြေရမှာပေါ့နော်ခြေရမယ်အာတမိုင်းဒေါခင်လေးဘာတို့ရမ်ဘီခန်တော်ရာဒီတော့ပါဗျာရမ်ဘီခန်တော်ရာဒီဒါဆိုလို့ရှိရင်အဲ့ဒီဝီဝီအဲဝီဝီအစ်စဖြစ်သွားပါနော်မှန်ပါဗျာဝီဝီအစ်စဖြစ်သွားမယ်ဝီဝီအစ်စဖြစ်သွားပြီဆိုလို့ရှိရင်အဥစဉ်တို့ကဝီဝီစဖြစ်ဖို့အတွက်တရတလုံးပုံနေတယ်အဲ့တော့ဘာတရပုံနေอ่ะအတရပုံနေပါလေဗျာအတရပုံနေအဲ့ဒီအတရကိုဘာနဲ့ချိန်မအောင်အရှိဣတရကနေအတရကိုဘာပရောအတရူပါနဲ့ချိန်ပါချိန်ပါဘာပရောသူမအတရူပါနဲ့ချိန်မယ်ကဲဝါပရောအတရူပါနဲ့ချိန်ပြီးတော့ကဲဒီမိုက်ဒါဆိုလို့ရှိရင်အယုံဆုံးတွားတွားကိုရစ်စပြုငယ်ဟုတ်ကဲ့နောက်တကနံပါတ်1ဘရနုဘန်နဲ့တော့ဒါတော်ကြီးကိုချိန်မယ်ဒါပဲပေါ့နော်အဲ့ဒီချက်ကမေးပဲပေါ့နော်ဘွာဘရအတူပါသိဟိုမျိုးမဖြစ်ဘူးကဲဒါဆိုလို့ရှိရင်ဒီမိုင်းတွက်လိုက်အောင်မှန်ပြန်ဝိဝိဆာကင်းစိတ်၍ဝိဝိဆာကိုဝိရှိရှိသောဝိဆတရာသည်ဝိဆတရာသည်ဝိဝိဆလီကင်းစိတ်ခြင်းအနေ၌ဝတ္တတိဖြစ်ဤတတ်အမိမဲ့ဒါတော်ချေဒါတုံကြီးပုပ္ပကလေကကတုကာနာတုဏတွာဝတုဏတွာနာတွာဝဟူသောတုတ်ဖြစ်ဝိသတ္တနောင်းတွာပစ္စည်းတဲ့စနန္တိဟိရစ္ဆံဟူသောတုတ်ဖြစ်တွာပစ္စည်းကိုရစ္ဆပြုရစ္ဆပြုရမိရံတော်ရာဒီနောဟူသောတုတ်ဖြစ်ရာလူပန္နိတကွာဒါတုံစကိုချေဝါပရောအတ္တူပါဟူသောတုတ်ဖြစ်သူတိမတူသောရှေဣတရာမနောက်အတ္တရာကိုချေဝိဝိဆာရပြီဝိဝိဆာရပြီဖြင့်ပထမဧကဝုတိဝိပတ်တတိဝိပတ်တတိဝိပတ်တတပါတမဟုသောပတ္တကနိပါဒဒီစာဟုသောတုတ်ဖြင့်တိဝိပတ်ကိုချေဝိဝိဆာကပြီးပါဗျာဝိဝိဆာကပြီးဤဝိဝိဆာကဝိဝိဆာကပြီးဤဝိဝိဆာကဝိဝိဆာကပြီးအဲ့တော့ဓမ္မတော်နဲ့လိုက်ဝိဝိဆာတွေ့လိုက်ပါအောင်ဒီမှာဗျာဝိဝိဆာကင်းစေ၍ဝိဝိဆာဟု၌ဝိပုပ္ပဝိဆတတာတိဝိဆတတာတိဝိဝိစဏီကင်းစေခြင်းအနေ၌ဝိတ္တိဖြစ်၏ဤဓမ္မေတာတွန်ခြေပုပ္ပကာလီကာကတုကာနံတုဏတော်နာတုဏတော်နာတော်ဝါဟုသောတုတ်ဖြင့်ဝိဆဒတ်နောင်တွာပစ္စည်းတက်တွာပစ္စည်းတက်ပြီးရောစနန္တိတိရစ္ဆန်ဟုသောစနန္တိဟိတမဟိစနန္တိဟိရစ္ဆန်ဟူသောတုတ်ဖြင့်တွာပစ္စည်းကိုရစ္ဆပြုပြီးရမိရန်နောရာဒီနောဟူသောတုတ်ဖြင့်ရာနုဘန်နေတကွာစဒါတွန်စကိုခြေပြီးဝါပရောအတ္တရူပါဟူသောတုတ်ဖြင့်အဲနောက်အတ္တရကိုခြေခြေပြီးတော့အဲဆိုဝိဝိဆပြီးတော့မှအဲတိဝိဘတ်အဲတိဝိဘတ်တဲ့တိဝိဘတ်တဲ့ပြီးတပတမာဟူသောပတ္တကနိပါတော်ဒီဟိဆဟူသောတုတ်ဖြင့်တိဝိဘတ်ကိုခြေအဲဆိုရင်ဝိဝိဆကပြီးပါဗျာဝိဝိဆကပြီးအဲ့တော့ဒီနေရာနေပြီးတော့တခါလဲမှတ်ရမယ်အချက်တစ်ခုရှိတယ်ပေါ့နော်အဲ့ဒီလိုမျိုးဒီမှာဝါပရောအသရူပဥစဉ်လို့ဒီတိုင်းပုံမှန်တိုင်းရှေ့ရနေပြီးတော့နောက်ကိုသူတိမတူဘူးဆိုလို့ရှိရင်အဲ့ဒီဝါပရောအသရူပနဲ့ခြေလိုက်တယ်ပေါ့နော်ဒါပေမဲ့ဝါရတစ်ခုကနောက်တချို့တရာဆရာတွေကဒီဓာတ်နဲ့ပတ်သက်ပြီးလို့စဉ်းရင်လဲဆိုလို့ရှိရင်ဝါပရောအသရူပမသုံးဘူး quasi ဓာတ်တွေသုံးရမယ်လို့ဒီလိုရှိတယ်အဲ့ဒီအတိုင်းပဲရူပတိရိစ္ဆာတော်ကအဲဒီတိုင်းပဲပြတာပေါ့နော်အဲ့ဒီရပြကြောင်းဒီဣကနေပြီးတော့နောက်အောက်ခြေတဲ့အခါမှာ quasi ဓာတုသူကြည့်ဖြစ်ဓာတ်ရဖြစ်တဲ့အတွက်ကြောင်းဓာတ်နဲ့ဆက်ဆက်ပြီးတော့ဓာတ်ပစ္စည်းနဲ့ဆက်ဆက်ပြီးတော့ဖြစ်တဲ့အတွက်ကြောင်း quasi ဓာတုနဲ့ခြေလို့ဒီလိုယူရှိတယ်ပေါ့အဲ့တော့အဲ့လိုယူရှိတာကိုတော့ဒီတိုင်းပဲသိထားပြီးတော့ဦးဇင်းတို့ရဲ့ခေါင်းထဲမှာရှေးသရနောက်သရနဲ့ခြေတဲ့အခါမှာလိုတဲ့သရနှစ်ခုမှာဟိုနောက်သရမလိုဘူးဆိုလို့ရှိရင်ဝါဘရောအတ္တရူပနဲ့ခြေတာဟာဦးဇင်းတို့ရဲ့ခေါင်းထဲကိုပို့ပြီးတော့အရင်ရောက်တယ်ဆိုလို့ရှိရင်ဒီရယူအစကူလည်းတရာဆရာတွေသုံးတဲ့အဖြစ်နဲ့တွေ့ကြအောင်အဲ့တော့ခေါင်းထဲကိုအရင်ရောက်တယ်ဘာပရောအသရူမှာနီးနဲ့ပဲပို့ပြီးတော့မှန်လာတယ်နော်အဲ့တော့ကွတ်စီတာနီးလဲရှိတယ်လို့ဒီလိုသိတာအဲ့ဒါဒီရူပတိတန်ရူပတိတိနီးပဲမနော်အဲ့တော့ဒါဆိုလို့ရှိရင်ဝိဝိဆပြည့်စည်အာဟိဆအာဟိဆကိုယ်ကတော့အာဟိဆကအနက်ကဘယ်လိုလဲအာဟိဆကထိခတ်ဟောထိခတ်ရေးပါဗျာထိခတ်ရေးပါနော်ဒီခိုင်ပဲ။အပြီးတော့နောက်ရက်မှာဦးဇင်းဒီဟာကိုဟိုကပြန်ရေးပေးမယ်။အဲ့တော့အာပုဗ္ဗာဟနတတ်ပဲ။ဟနတတ်တွာပစ္စည်းဟနတတ်ရဲ့ဓာတ်နဲ့ကဘာလို့ကွယ်တော့ဟိုဟိတာဂတိတွာ။ဟိတာဂတိဘောနော်။ညစ်ဆက်ချင်းရဲ့ဂတိအနဲ့ရဲ့ပေါ့နှစ်မျိုးပေါ့။အဲ့တော့ဒီနေ့အာညစ်ဆက်ချင်း
gadi ne do ne bo no aro ahesa tikai yui bo aro tikai yui da di ma ro ho wa bo no aina ne tabo ba be bo no tikai yui aro twa pisi tan me aro twa pisi ko resa pyu me resa pyu me resa ga nei pi do di na ye di ra ye chi lai ye isa jan ma bo isa jan me aha isa lo phet dai so lo shin ha khwin che kan ba phi pi အဟိစာဖြစ်ပါ යි အဟိစာဖြစ်ပါ යි လွယ်ပါတယ်သူကကြတော့ဝါဘရောအလာရူပါမလို့တော့ဘူးအဲ့တော့ဘာသုံးလို့သူကြတာပါဖြစ်သွားတယ်ဆိုလို့ရှိရင်တရတရတရလောဘောသူဖြစ်သွားပါတော့ဘာလောဘောသူနဲ့ပဲလို့လိုက်ယူပဲပေါ့နော်ဆောလောဘောအော်တင်ပါကဲဒါဆိုလို့ရှိရင်ကွမ်တော့အဟိစာတွေ့လဲတင်ပါတယ်တင်ပါတယ်အဟိစာတိခိုင်း၍အဟိစာကိုအရှိရှိသောဟနတရာတိဟနတရာတိဟိတယဟိတဂတိသူညင်စေခြင်းဂတိအနေနဲ့ဝတ်တိဖြစ်ဤဓာအမိမဲ့ဓာတော်ချေပြီးတော့မှပုပ္ပကာလေကကတုကနာတုနာတွာနာတွာဟုသောတုတ်ဖြစ်ဟနာဒဏ်နောက်တွာပစ္စည်းသက်စနန္တေဟိရစ္ဆာဟုသောတုတ်ဖြစ်တွာကိုရစ္ဆာပြုကရမိရတော်ရာဒီနောဟုသောတုတ်ဖြစ်ရနုဘန်နဲ့တကွာဓာတော်နာကိုချေဒီတော့ဟာခွင်းချေကအဟိဆာအဟိဆာရပြီဆိုတော့တိတဲတိဝိဘတ်ကိုချေအဟိဆာကပြီးပါဗျာအဟိဆာကပြီးအဲ့တော့ဒါဥအိဆာတော့ထားလိုက်ပါတော့ဥစဉ်ဒီမူမတွေ့သေးဆိုဥပဟိဆာကလည်းဥပရှိရှိတဲ့ဟနတက်ဒါဥပရှိရှိတဲ့ဟနတက်ပဲကွာလိုက်ပါတော့အာနေရမှာဥပရှိရှိလိုက်ရင်ပြီးသွားပြီဥပဟိဆာကလည်းဥပဟိဆာဥပဟိဆာပါအနက်ကပြောကဲရောက်ရည်လားကဲရောက်ရည်ပါဗျာကဲရောက်ရည်ကဲဓမ္မတော်ရင်မြင့်ဥပဟိစကဲရောက်ရည်ဓမ္မဗျာဥပဟိစကဲရောက်ရည်ဟိုဥပရှိရှိသောဟနတရာဒီဟနတရာဒီဟိန္သာဂတိတုစဉ်ဆက်ခြင်းဂတိအနေ၌ဝတ္တတိဖြစ်ဤဟနောတ္တမေတာတုံချေဥပကာလိကကတုကနတုနာတ္တနာတ္တဝဟုသောတုဖြင့်ဟနတ္တနောတ္တပစ္စည်းတဲ့နောစာနန္ဒီဟိရစ္ဆံဟုသောတုဖြင့်တ္တပစ္စည်းကိုရစ္ဆပြုရမိရန္တောရာဇိနောဟုသောတုဖြင့်ရအနုဘန်နှင့်တကွာဓာတုံနာကိုချေနောဟာဟောပုပ္ပမတောခွင်တရလောဘောချေနိဗ္ဗာန်ကပ်ဟာအောက်ကဆိုရင်အာဟိစာဖြစ်မယ်။ဥပဟိစာ။ဥပဟိစာချင်းဥပဟိစာဖြစ်မယ်ဗျာ။နောက်ပထမဧကဝတိဝိပတ်တဲ့တပ္ပတာမဟုတောပတကနိပါဒတိဆောက်တော်သို့ဖြင့်တိဝိပတ်ကိုချေဥပဟိစာကပြီးပါဗျာ။ဥပဟိစာကပြီးပေါ့။အဲ့တော့တခဏနေရန်ကြလို့ရှိရင်တော့တွာကိုအာဒီလိုမျိုးရစ္ဆာမပြုတ်ပဲနဲ့နာကာဏန္တဓာတ်နာမှာဖြစ်တဲ့တွာကိုလက်စားမပြုတ်နဲ့ဒီတိုင်းလည်းရှိပါသေးတယ်ဟန်တွာပြတာပေါ့။ကဲအမိုင်းတော်နေဆိုလာဟန်တော်တင်ပါဗျာဟန်တော်ကသိ၍ဗျာအန်တော်ကိုအနအန်တော်ကိုအနတတာတိအနအနတတာတိဟိန်သာယဉ်ဉ္စေခြင်းအနတ်၌ဝတ္တတိဖြစ်၏တဲ့အမိမဲဓာတွန်ချိပုပ္ပကာလီကကတုကာနံဒုနာတွာနာတွာဝဟုသောသုံးဖြင့်အနာတ္တနောင်းတွားပစ္စည်းသက်အနာဟန်တဝါဆိုတော့အားလိုတာပေါ့ဗျာတက်လိုက်ပြီးသွားပြီတမိုင်းတွေးတယ်နော်တမိုင်းတက်လိုက်ပြီးသွားတင်ပါဗျာတင်ပါဗျာဟန်တဝါဆိုတော့နာတွားတို့ကဟန်တဝါပထမဧကောတိဝိပတ်သတ္တပါဒမဟုသောပတ္တကနိပါဒတိအိဆဟုသောတုတ်ဖြင့်တိဝိပတ်ကိုခြေဟန်တဝါကပြီးပါဗျာဘာမှလုတ်ဆရာမလို့တော့အောင်နော်အဲ့တော့နာဒီနာမှာရှိတဲ့တရကိုခြေလိုက်တော့ပြီးသေးမရှိတော့ဘူးအဲ့ဒီအတွက်ကြောင့်နောက်မှာတွားမှာရှိတဲ့အာသရလေးကိုပြီးရအောင်ဖြစ်တဲ့ကြောင့်နာတွားတို့ကဟန်တွားပြီးရောဟန်တွားရုပ်ဖြစ်ပြီလေအဲ့တော့တိသက်တိဝိပတ်ကိုခြေရောပဲပေါ့နော်အဲ့တော့ဒါတခါတည်းကြလို့ရှင်အဲ့ဒါပဲအဲမြင်နေရတာလည်းကိုပဲစာလွဲထွက်သွားတတ်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးလည်းနဲ့သတိထားပါအဲ့တော့ကျန်တဲ့ယောဂဝိပါကတွေကျန်တာတွေတော့နည်းနည်းဒီအဲ့ဒါတော့လက်ပြမှာပဲရေးပြီးတော့မှာပဲအနေနဲ့ပေါ့နော်အဲ့တော့ဒီနေ့တော့ဦးဇင်းတို့ဒီမှာပြတ်ထားအောင်ပေါ့နော်